မင်္ဂလာပါဒါမုတ်အတွက် UI လေးဆွဲပြီးဝါပြီးဆိုတော့ဒါမုတ်ကိုအသက်သွင်းမှာတော့မယ်အဲ့လိုမျိုးအသက်သွင်းတဲ့နေရာမှာကျွန်တော် Java Script ရဲ့ local storage လေးကိုအသုံးပြုပြီးတော့ရေးဆွဲသွားပါမယ် Okay ဘယ်လိုမျိုးလဲဆိုတော့အခြေဥဆုံးသွားပြီးတော့ကြည့်ပါမယ်ဟုတ်ပြီအဲ့လိုမျိုးမကြည့်ခင်မှာကျွန်တော်တို့ဟိုးဆဆမှာပေါ့နော်သူ့ကိုကျွန်တော် attribute လေးတစ်ခုသတ်မှတ်ပေးလိုက်ပါမယ် data data theme theme ဆိုပြီးတော့သူ့ကိုဆဆမှာဆိုတော့ ni gat light ဆိုပြီးတော့ဒါလေးတတ်မှတ်ပေးလိုက်မယ်။ဟာပဲเนาะ data thing ကိုဘာလို့ပေးလိုက်တာလဲ light ဆိုပြီးတော့အရင်ဥဆုံးသွားပြီးတော့တတ်မှတ်ပေးလိုက်ပါတယ်။ okay then เนาะအဲ့လိုမျိုးတတ်မှတ်လို့ပြီးွားတဲ့အခါကျရင်ဘာမှမရေးသေးဘူးဒီလေးပဲအရင်ရေးထားအောင်မှာအဲ့ဒီမှာကျွန်တော်ကဘယ်လိုမျိုးလုပ်မှာလဲဆိုတော့ဒီ cloud လေးနှိမ့်လိုက်တယ်ဆိုပါစို့ဒီ cloud လေးနှိမ့်လိုက်တဲ့အခါကျရင်သူ့ကိုဒီ class လေး attribute လေးတခုသွားပြီးတော့ပေါင်းထက်ပေးသွားတဲ့ပုံစံမျိုးကျွန်တော်တို့ရေးပါမယ်။ okay ဆိုတော့ကြည့်မယ်ကျွန်တော်ကြတော့ Java Secretary ကဒါနဲ့မဆိုင်ရဘူးအဲ့တော့ဒီအောက်မှာသူ့ကိုကြတော့ THME theme ဆိုပြီးတော့တခုသွားပြီးတော့ရေးလိုက်ပါမယ်ဟာပြီเนาะ theme ဆိုပြီးတော့တခုရေးလိုက်မယ်အဲ့ဒီမှာကျွန်တော်တို့ကဒီသူ့ကိုမနာရောက်ပါပြီအဲခုနကဒါမဆိုင်တော့ဘူးဒါလည်းမဆိုင်တော့ဘူးဒီအောက်ဆုံးကဒီမှာ HREF ဆိုတဲ့တခုဒါမဟုတ်ဘူးအဲ့ဒါလေးเนาะမဆိုင်တဲ့ကောင်လေးကိုကျွန်တော်ရှုပ်မှာဆိုတော့ပိတ်လိုက်ပါတယ်ဗောနော်အဲ့တော့ဒါလေးမှာကျွန်တော်ဒီမှာဘာလေးပေးထားလဲ switch oh sorry ဒီမှာ chain theme ဆိုတော့ကျွန်တော်ဒါလေးပေးထားတယ်ဟာဗျเนาะ chain theme ဆိုတော့ဒါလေးပေးထားတယ်ဒါကြောင့်ဒါလေးကိုဘာလို့လိုက်မှာလဲဆိုတော့ဒီ java secret ကနေပြီးတော့လမ်းပြီးတော့ဖမ်းလိုက်ပါမယ်အဲ led လေးဗောနော် change chain theme ဆိုတော့ကျွန်တော်နောက်မယ်လေးပေးလိုက်တယ် document.သူကိုကြတော့ git element by id change chain theme ဆိုတော့သူကိုဖမ်းလိုက်ပြီပါပဲ okay ဟာပြီเนาะဒါလေးချိန်သွားပြီးတော့တတ်မှတ်ပေးလိုက်လို့ဆက်ပြေးသွားပြီအဲ့ဒီမှာသူကိုနှိမ့်လိုက်မှာဒါကိုနှိမ့်လိုက်မှာဆိုတော့ကျွန်တော်တို့ရေးရမှာက change chain theme ကို .add app ပေါ့เนาะ it listener ဆိုပြီးတော့နှိမ့်လိုက်တယ်ဘယ်လိုဘာလုပ်လိုက်မှာဆိုတော့ click click အဲ့လိုမျိုး click နှိမ့်လိုက်တဲ့အခါမှာဆိုလို့ရှိရင်အလုပ်တစ်ခုလုပ်ပေးပါ functionဒါလေးရေးရတယ်ဗောဒါပေမဲ့ကျွန်တော်တို့အခုဗီဒီယိုမှာကျတော့ function ကိုအသုံးမပြုတော့ဘူး arrow function link ကိုအသုံးပြုပါမယ်ဒါကြောင့် function link ကိုဖြုတ်လိုက်တယ် function ရဲ့အနောက်ကနေပြီးတော့ဒါလေးထည့်လိုက်တယ်ဒါကတော့အတူကောင်းရေးတဲ့ပုံစံဖြစ်ပါတယ်အရင်အသုံးဝင်ပါတယ်သူ့ကိုစမ်းမှာပြရတဲ့ console.log ဆိုပြီးတော့ကျွန်တော်သူ့ကို abc ဆိုပြီးတော့သွားပြီးတော့ပေးလိုက်မယ်ဒါဆိုလို့ရှိရင်သူ့ကို right click expert ဆိုပြီးတော့ထောက်ကြည့်လိုက်မယ်ကျွန်တော်ဟိုဟာဒီဟိုဟာ device ပဲထားထားပါမယ်ဗောနော်အဲ့တော့ console ကိုသွားလဲမယ်အဲ့တော့ဒါလေးကိုကလင်းနေလိုက်တယ် ABC ထွက်တယ်ထွက်လာတယ်ဟုတ်တယ်လား ABC ဆိုပြီးတော့အစပြေပြီဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးဖြစ်သွားတော့သူ့ကိုဒီတိုင်းကလင်းနေလိုက်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီဖက်မှာရှိတဲ့ဒီ data thing ဆိုတဲ့ဒီ light ကိုဒါဆိုပြီးတော့ပြောင်းရမယ်အဲ့တော့ဒါဖြစ်နေတယ်ဆိုလို့ရှိရင်day ဒါဖြစ်နေတယ်ဆိုလို့ရှိရင် light light ဆိုပြီးတော့အဲ့လိုမျိုးပြောင်းအောင်ကျွန်တော်တို့လုပ်မှာဟုတ်ပြီเนาะဒါဆိုလို့ရှိရင်သူ့ကိုအရေးဥဆုံးသွားပြီးတော့ chain မှာပေါ့ဟုတ်တယ်မလားအဲ့တော့ဒါကြောင့်သူ့ကိုကျွန်တော်ကဘာလို့မှလဲဆိုတော့ function သွားပြီးတော့ရေးပေးမှရပါမယ်အဲ့တော့ function လေးသွားပြီးတော့ရေးပါမယ်ပေါ့เนาะအဲ့တော့ const cop ဆိုပြီးတော့ကျွန်တော်ကဒီ java script ရဲ့ function expression ကိုအသုံးပြုပါမယ်အဲ့တော့ change chain theme thing to dark dark ဆိုပြီးတော့သူကနေလိုက်တဲ့ခါကျရင် chain theme to dark အမဲရောင်ဖက်ကိုပြောင်းသွားမှဆိုလို့ရေးလိုက်မယ် function expression ကိုရေးလိုက်မယ်ဒီနေရာမှာပုံမှန်ဆိုလို့ရှိရင်ဒီတိုင်း function လို့အသုံးပြုပြီးတော့ဒီတိုင်းလေးရေးတာပါဒါပေမဲ့ကျွန်တော်ကဒီ function ကိုမရေးအသုံးမပြုတော့ပဲပေါ့နော် function expression အတိုးကောင်လေးကိုဒီတိုင်းလေးအသုံးပြုလိုက်တယ်ဟုတ်ပြီနော်ဒါလေးတုပ်ပြလိုက်တယ်အဲ့တော့သူ့ကိုပြီးွားလို့ရှိရင်သူ့ကို docu document. document element ပေါ့နော် docu document element ကနေတော့ set attribute ဆိုပြီးတော့ကျွန်တော်သတ်မှတ်ပေးလိုက်မယ်အဲ့တော့ set attribute ပေါ့နော် attribute ထည့်မယ်ဘယ်ထဲကိုထည့်မှာလဲဆိုတော့ကျွန်တော်ဒီမှာဒီမှာဒီ dark thing ဆိုတဲ့ light ဖြစ်နေတဲ့ကောင်ကို dark ဆိုပြီးတော့သွားပြောင်းလိုက်မှာအဲ့တော့ data data dark theme thing ကိုကျွန်တော်ကဗာပြောင်းလိုက်မှာလဲဆိုတော့ dark dark ဆိုပြီးတော့ပြောင်းလိုက်မယ်။ Okay ဒါလေးမြေသားဖို့အတွက်ကျွန်တော်ဒီဘက်ကအစမ်းစမ်းပြပါမယ်။အဲ့တော့ဒီမှာဆိုလို့ရှိရင်
document เนาะ document ဆိုတဲ့အထဲကနေပြီးတော့ DOCUME and document element အထဲကနေပြီးတော့ကျွန်တော်က SCT set ပေါ့เนาะ state attribute ဆိုပြီးတော့သတ်မှတ်ပေးလိုက်တယ်အဲ့တော့ဘာကိုသတ်မှတ်မှာလဲဆိုတော့ document ဟိုဟာလေးကိုခွန်လိုက်တဲ့အခါမှာသူကဘာလေးထွက်လာမှာလဲဆိုတော့ HTML လေးထွက်လာလိမ့်မယ်เนาะဒီ HTML လေးထွက်လာတဲ့ HTML အထဲကနေပြီးတော့ dot NCT set ပေါ့เนาะ state ဆိုတာကသတ်မှတ်ပေးလိုက်တာဘာကိုသတ်မှတ်ပေးလိုက်မှာလဲဆို dot သူ့မှာရှိနေ DA DA data that TAGME thing ကိုစစကားသူက light ဖြစ်နေတာဒါကိုကျွန်တော်ကဘာလေးပြောင်းပေးလိုက်မှာလဲဆို DARK duck ဆိုပြီးတော့ပြောင်းပေးလိုက်ပါမယ်ဒါဆိုလို့ရှိရင်ဒီဘက်မှာပြန်ရှိုးလိုက်မတွေ့လား duck ဆိုပြီးတော့ပြောပါပြီအဲ့တော့ duck ဖြစ်နေတဲ့ကောင်ကိုကျွန်တော်ကဒီမှာ NIGHT light ဆိုပြီးတော့ပြောင်းပေးလိုက်မယ်ဒါဆိုလို့ရှိရင်ဒီဘက်မှာ light ဆိုပြီးတော့ပြန်ဖြစ်သွားပါပြီဒါဒီကိုကျွန်တော်ကအခွဲကောင်ယူပြီးတော့ဒီကောင်လေးမျိုးကိုရေးပါ ဒါပြီးတော့ ဒါဆိုလို့ရှိရင်ဒီမှာ duck ဆိုပြီးတော့ပြောင်းလို့ပြောပါပါပဲ ဒါကြောင့်ဒါလေးကို control c ပြောလို့ရှိရင်ဒီအောက်မှာသူကနှစ်ခုလိုတယ်လေနော် control v အဲ့တော့ဒါပြောင်းသွားတယ်ဆိုလို့ရှိရင်သူကို light ပြန်ပြောင်းသွားမယ် NIGHT light အဲဒါလေးပြောင်းလို့ပြီးပါပြီဟုတ်ပြီနော် ဒါလေးရေးလို့မတွေ့လားပြောင်းလို့ရပါပြီ ဒါဆိုလို့ရှိရင်ဒီနေရာမှာဘာဖြစ်မှာလဲ NIGHT light အဲဒါလေးဖြစ်သွားမှာ အဲ့ဒီအစေပြပြနော်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ကိုကြတော့ကျွန်တော်တို့ဘာနဲ့သွားပြီးတော့တိုက်စစ်မှာလဲဆိုတော့ local story နဲ့သွားပြီးတော့သွားတိုက်စစ်မှာအဲ့တော့ local story ကဘယ်လိုမျိုးလဲဆိုတော့ဒီကျွန်တော်ပြမယ် local story ကတော့ကျွန်တော်ဒီ browser ထဲမှာတစ်ခါတည်းသွားပြီးတော့သတ်မှတ်ထားတယ်ပေါ့နော်ပုံမှန်ကတော့ဒါလေးနည်းလိုက်တယ်ပြောင်းလာတယ်ဒါလေးနည်းလိုက်တယ်ပြောင်းသွားတယ်အဒီတိုင်းဆိုရင် အစေပြနေ တော့ဒါပေမဲ့ refresh လုပ်ပြီးတော့ကျွန်တော်တို့နောက်ထပ်တစ်ခါပေါ့နော်ကျွန်တော်တို့ရဲ့ project တဲ့ကိုပြန်လာတဲ့အခါကျရင်ကျွန်တော်တို့ရွေးထားတဲ့သစ်က မရှိနေတော့ပဲပေါ့เนาะကျွန်တော်ရွေးထားတဲ့အကြောင်းကမရှိတော့ပဲနဲ့ပုံမဲ့အကြောင်းပြန်ပြီးတော့ပြန်ဖြစ်သွားပါလိမ့်မယ်ဒါကြောင့်ကျွန်တော်တို့က local story ကိုသွားပြီးတော့အသုံးပြုရခြင်းဖြစ်ပါတယ်အဲ့တော့ local story ကိုကျွန်တော်ဘယ်လိုမျိုးသွားပြီးတော့သုံးမှာလဲဆိုတော့ ROCA local story အထဲက local story ကိုသုံးပြုတယ်ဒီကနေပြီးတော့ dot ပေါ့เนาะကျွန်တော်ကသွားပြီးတော့သတ်မှတ်မှာဆိုတော့ NCT set ပေါ့เนาะ set item ဆိုပြီးတော့သွားပြီးတော့သတ်မှတ်မယ်သူ့ရဲ့နာမည်ကိုပထမဦးစွာဆုံးပေးရတယ်ပေါ့เนาะသူ့ကို key လို့ခေါ်ပါတယ်အဲ့တော့ data data date theme ဆိုတော့ကျွန်တော်နာမည်ပေးလိုက်တယ်အဲ့တော့သူ့ရဲ့ value ကိုကြာတော့ကျွန်တော်ခုနက dark duck ဆိုပြီးတော့ပဲအနိုးပေးလိုက်တယ်ဒါဆိုလို့ရှိရင်သူက data theme ဆိုတဲ့နေရာမှာ duck ဆိုပြီးတော့ဝင်သွားပြီအဲ့တော့သူ့ကိုပြန်ခေါ်တဲ့အခါမှာဆိုလို့ရှိရင် local story ထဲကနေပြန်ခေါ်တဲ့အခါဒါ get id ဆိုပြီးတော့ပြန်ခေါ်ရတယ်အဲ့တော့ဒီထဲမှာကျွန်တော်ခုနကနာမည်ပေးလိုက်တယ် data သိန်း ဆိုတဲ့နာမည်လေးပေးလိုက်တယ်ဒါကြောင့်ဒီမှာdata.theme ဆိုပြီးတော့ရေးပေးရတယ်ဒါဆိုဒါဆိုပြီးတော့ပြန်ဖြစ်နေပြီကျွန်တော်ဒီနေရာမှာဒါမဟုတ်ဘဲနဲ့NIGHT light သာထပ်ပေးလိုက်မယ်ဆိုလို့ရှိရင်ခုနကအတိုင်ပြခေါ်တဲ့အခါမှာသူက light ဆိုပြီးတော့ပြန်ဖြစ်သွားဒါကြောင့်ဒီ local story ထဲမှာရှိနေတဲ့ duck ဒါမှမဟုတ် local story ထဲမှာရှိနေတဲ့ light အဲ့ဒီကောင်တွေနဲ့အဲဒီမှာရှိနေတဲ့ light နဲ့ ဒီ duck နဲ့သွားပြီးတော့တိုက်စစ်မှာတကယ်လို့ဒီက light နဲ့ဒီက light နဲ့သွားတူနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုတစ်ခုပြပေးပါဒါမှမဟုတ်ဒီက light နဲ့ဒီက duck နဲ့သွားပြီးတော့တူနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုတစ်မျိုးပြပေးပါဒီပုံစံလေးအတိုင်းကျွန်တော်တို့သွားပြီးတော့ရေးဆွဲပါတော့မယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်အခုဟာကကျွန်တော် data story ကထည့်ပြီးပြီလားဆိုတော့မထည့်ထရရသေးဘူးအဲ့တော့မထည့်ရသေးတာဖြစ်တဲ့အတွေ့အကြုံမို့လို့ကျွန်တော်တို့ဒီဖက်ကနေပြီးတော့ပေါ့နော် သူကို NOCA local story ကိုအဲ့လိုမျိုးဓာတ်ဆိုပြီးတော့ပြောင်းသွားတဲ့အခါမှာဆိုလို့ရှိရင် duck ဆိုပြီးတော့ခါနဲ့ပြောင်းပေးလိုက်မှာ local story ထဲကနေပြီးတော့ထည့်မှာဆိုတော့ကျွန်တော်တို့က sit item ပေါ့နော်အဲ့တော့ key အနေနဲ့ဘာလေးထည့်ပေးမှာလဲဆိုတော့ဒါလေးထည့်ပေးလိုက်ပါမယ် key အနေနဲ့ဒါ value အနေနဲ့ကလည်း duck ဒါပါပဲအဲ့တော့ဒီဖက်မှာဆိုလို့ရှိရင်ဒါလေးဖြစ်သွားမှာ ဒါလေးကို control c နဲ့ copy ကို ပြီးရလို့ရှိရင်ဒီအောက်မှာ control v ဆိုတာလေးနဲ့ space ပြန်လာချလိုက်မယ်အဲ့တော့ဒီနေရာမှာဘာဖြစ်သွားမှာလဲဆိုတော့ NIGHT light ဆိုပြီးတော့ဖြစ်သွားမှာ okay ဒါဆိုလို့ရှိရင်ကျွန်တော်တို့က function ကအခုလိုမျိုးနှစ်ခုရေးလို့ပြီးသွားပါပြီเนาะ function တစ်ခုရေးလို့ပြီးသွားပါပြီဒါကြောင့်ဒီအောက်မှာဒါလေးက မလိုတော့ okay เนาะဒါလေးမလိုတော့အဲ့တော့မလိုဘဲနဲ့ကျွန်တော်ဘာလေးလုပ်မှာလဲဆိုတော့သူ့ကိုနှိမ့်လိုက်တဲ့အခါမှာပေါ့တော့နှိမ့်လိုက်တဲ့အခါမှာဆိုလို့ရှိရင် အဲ့တော့ကျွန်တော်တို့က condition လေးဆက်ပါမယ် if အကယ်၍ပေါ့နော်အကယ်၍ကျွန်တော်တို့ဒီမှာသင် chain သင်ပေါ့နော်အဲ့ဒီ chain သင်ကဒီမှာ document အထဲကနေပြီးတော့အဲမဟုတ်ဘူး
ကျွန်တော်တို့တခုအရေးဖို့ကြံခဲ့တယ်ဘာလေးလဲဆိုတော့ကျွန်တော်ဒါလေးကိုတွားပြီးတော့ဖမ်းမရအောင်ပါဒီအပေါ်ဆုံးကလေဒီ data သိန်းဆိုတဲ့ account လေးကိုတွားပြီးတော့ဖမ်းမရအောင်ပါဒါကြောင့်အဲ AED lab ပေါ့နော် THEMB သိန်းဆိုကျွန်တော်နာမည်တခုပေးလိုက်မယ်ဒါကို document ဆိုတဲ့အထဲက DOCU document element ဆိုတဲ့အထဲကပေါ့နော်အဲဘာလေးတမ်းပတ်ပေးလိုက်ပါလဲဆိုတော့ကျွန်တော်ကပြန်ပြီးတော့သူကိုပြန်ပြီးတော့ပြန်ခေါ်มาဆိုတော့ကျွန်တော်တို့ဒီဒါကိုမခေါ်ဘူးပေါ့เนาะဒီမှာ local storage ကိုတွားပြီးတော့ခေါ်มา sorry အဲ့တော့ local storage ကိုတွားပြီးတော့ခေါ်มาဆိုတော့ local storage က NOCAN local sorry NOCAN local storage ထဲကနေပြီးတော့ကျွန်တော်ကပြန်ပြီးတော့ပြန်ယူมาပြန်ယူมาဆိုတော့ပြန်ယူထဲထုတ်ကကဲထဲတော့ကတော့စစ်ပေါ့နော်ပြည်ယူတဲ့အခါကျ GET K ရယူနေလေနော်အဲ့တော့ GET K ID ဆိုတော့ရယူမယ်ဘဲကောင်ကိုသွားပြီးတော့ရယူမှာလဲဆိုတော့ကျွန်တော်နာမည်ပေးရတာက data သိန်းဆိုတော့နာမည်ပေးထားတယ်ဒါကြောင့်ဒီမှာ DATA data THEME သိန်းဆိုတော့ data အဲ့လိုမျိုးပေးရမှာ right ဒါဆိုလို့ရှိရင်ဒါလေးရေးလိုက်ပြီးပါပြီ okay ဒါမှစစ်ပါမယ် if အကယ်၍ပေါ့နော် THEME သိန်းအဲ့ဒီသိန်းကဘာလဲဆိုတော့ဒီသိန်းကိုပြောပါတယ်ဒါဒီ local storage ထဲကိုရောက်နေမှာသိန်း local storage ထဲမှာရှိနေမှာသိန်းအဲ့ဒီသိန်းတီတာ equal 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 သုံးလို့နဲ့စစ်လိုက်မယ်အဲ့တော့သူရဲ့နော် value တွေတခါအလုံးစစ်လိုက်တာပါ equal သုံးလို့နဲ့စစ်လိုက်တယ်အဲ့တော့ဘာဖြစ်နေမှာလဲဆိုတော့ DARK deck အမဲအောင်လည်းတွားပြီးတော့ညီနေမှာဆိုလိုတာကကျွန်တော်တို့ local storage ထဲမှာဒါ deck ဖြစ်နေမှာဆိုလို့ရှိရပေါ့နော်အခုလိုမျိုးကျွန်တော်ဒီဖက်က sorryအဲ့ဟုတ်တယ်ဒီမှာ local storage ထဲမှာအခုလိုမျိုးဒါဆိုလို့ရှိရင် light ဖြစ်နေပြီပေါ့နော်ဒီနေရာမှာကျွန်တော်က light မဟုတ်ဘဲနဲ့ DARK deck အဲ့အဲ့ဒီအတခုကကျွန်တော်တို့သူ့ကို save ဆိုတော့တတ်မှတ်ပေးလိုက်ပြီဟာပြီနော်ဒါကိုကျွန်တော်ကပြန်ပြီးတော့ပြန်ယူမယ် key item အဲ့ဒီမှာဒီ dark တာအဲ့ဒါလေးနဲ့တွားပြီးတော့လာညီနေမယ်ဆိုလို့ရှိရင်ပေါ့နော်ဒါကိုကျွန်တော်ကဘာလို့ပေးထားလဲဆိုတော့ဒီမှာ theme ဆိုတော့နာမည်ပေးထားလေနော်အဲ့တော့ဒါလေးနဲ့တွားပြီးတော့လာညီမယ်နေလို့ရှိရင်သူ့ကိုဒီမှာဒီ chain toLight ဆိုပြီးတော့တတ်မှတ်ပေးလိုက်မယ် CHANGE chain to light အဲ့တော့ set ကြည့်ဖေးလောက်လိုက်တာပါအဲ့တော့ဒီနေရာမှာဒါတကယ်တော့ဒီနေရာမှာဗာနဲ့ဝင်ပါမှာတော့ DARK dark နဲ့ဒါမှမဟုတ် NIGAT light နဲ့အဲ့ဒီနှစ်ခုမှာတစ်ခုဝင်ပါမှာခလုတ်တစ်ခုနှိပ်လိုက်တိုင်းမှာဒီနေရာမှာတစ်ခုပြောင်းနေမှာအဲ့တော့ဒါဖြစ်ရင်ဖြစ်မဖြစ်ရင် light ဆိုပြီးတော့ဖြစ်နေလိမ့်မယ်ဟာပြီနော်ဒီနှစ်ခုဝင်နေမှာတကယ်တော့ဒီနေရာမှာ line နဲ့ဒါနဲ့ဒါညီနေမယ်ဆိုလို့ရှိရင်ဒါလေးပြပါline နဲ့ data နဲ့ data မညီဘူးဆိုလေအောက်တစ်ခုကိုထပ်ပြီးတော့ပြပါဆိုပြီးတော့အဲ့လိုမျိုးရေးမှာဟုတ်ပြီနော်ဆိုလိုတာဒီနေရာမှာဒီ ARK dark မနော်ဒါဆိုလို့ရှိရင် data နဲ့ data နဲ့ညီနေပြီအဲ့လိုမျိုးညီနေပြီဆိုလို့ရှိရင် data တွေအလုတ်လုတ်ပေးသွားလိမ့်မယ်ဒီနေရာမှာဒါ NIGAT light data ဖြစ်နေမယ်ဆိုလို့ရှိရင်ဒါအလုံးမလုတ်တော့ဘူးဒီအောက်မှာ ENSE app ဆိုပြီးတော့ CAANGE chain to dark အဲဒါလေးအလုတ်လုတ်ပေးသွားပါလိမ့်မယ်သဘောပေါက်မယ်နော်ဒါကြောင့်ဒီနေရာမှာကကျွန်တော်တို့ထည့်ရမှာက THEAMI theme ဆိုပြီးတော့ထည့်ရမှာဒါမှကျွန်တော်တို့ switch လောက်လိုက်တဲ့ကောင်လေးကဒီနေရာမှာလာပြီးတော့လာပြောင်းနေမှာပဲဖြစ်ပါတယ်သဘောပေါက်တယ်เนาะဒီကြည့်သဘောပေါက်တယ်เนาะသူ့ကို control in နဲ့စိတ်တယ်ဒီဖက်မှာပြန်ပြီးတော့ refresh လုပ်လိုက်မယ်ဒါဆိုလို့ရှိရင်သူ့ကို clear တခြင်းနေကြည့်မယ် sorry ဒီဖက်မှာကြည့်ရမှာเนาะတို့ဒီနေရာမှာ light ဆိုပြီးတော့ဖြစ်နေတယ် clear တခြင်းနေလိုက်တယ် dark ဆိုပြီးတော့ဖြစ်နေပြီတွေ့လားဟုတ်ပြီအဲ့တော့ဒီနေရာမှာကျွန်တော်တို့က clip ဆိုပြီးတော့မနှိပ်ပဲနဲ့ click ကနှိပ်လိုက်တယ်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကနှိပ်လိုက်တယ်ဆိုလို့ရှိရင်တခါတည်းပြောင်းသွားအောင် CHANGE chain ဆိုပြီးတော့ရေးပေးရပါတယ်တော်ပေါ်တယ်နော်အခုဆိုလို့ရှိရင်ပြန်ကြည့်ကြည့်လိုက်ပါသူဒီအဲဒီမှာ line ဒါဆိုပြီးတော့ဖြစ်နေပြီအဲ့တော့ပြောင်းနေပြီပေါ့နော်โอเคကျောင်းသားတို့ဒီတဘောပေါက်နိုင်လဲမယ်လို့ထင်ပါတယ်ဆိုတော့ဒီ video လေးကဒီလောက်အထိပါပဲကျွန်တော်နောက် video မှာ CSS ကနေပြီးတော့သွားပြီးတော့လောက်ပါမယ်အားလုံးကျေးဇူးတင်ပါတယ်